နေ့ပြောပြမယ့် Premiere Pro lesson လေးကတော့ caption ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်။အရှိမတော့ကျွန်တော်စာတန်းထိုးတဲ့နည်းနှစ်နည်းပေါ့နော်။အဲဒီအကြောင်းကိုတော့ကျွန်တော်အခြေခံအဖြစ်ပြောပြခဲ့ပြီးဖြစ်ပါတယ်။ဒီ text နဲ့ထိုးတဲ့နည်းရဲ့နောက်ဒီ legacy title နဲ့ထိုးတဲ့နည်းရဲ့ပေါ့။အဲဒီနှစ်မျိုးကိုပြောပြခဲ့ဖြစ်ပါတယ်။ခုနနည်းလမ်းတွေကတော့ကျွန်တော်ဘယ်လိုမျိုးတွေမှာသုံးလေးရှိလဲဆိုတော့ဒီစာတန်းကိုပေါ့နော်စာတန်းကို key frame လေးတွေနဲ့အလှုပ်ကလေးတွေ animation လေးတွေခုနလိုဒီ Premiere မှာကိုမှပဲပေါ့နော်ဒါစာတန်းကို motion graphic ပုံစံမျိုးလေးတွေထိုးခြင်းတဲ့အနေအထားမျိုးလေးတွေပဲဖြစ်ဒါမှမဟုတ်နောက်ဒီစာတန်းလေးတွေကိုဘယ်ကနေညာရွေ့တာတော့ညာကနေပဲရွေ့တာမျိုးအားမျိုးတွေမှာသုံးတယ်ပေါ့နော်ဒီနေ့ပြောပြမယ် caption ဆိုတဲ့နည်းလမ်းကကြတော့ရှေ့မှာပြောခဲ့တဲ့ title နှစ်မျိုးနဲ့တော့နည်းလမ်းချင်းပုံစံချင်းကတော့မတူဘူးပေါ့နော်သူကကြတော့ဘယ်နေရာတွေမှာအဓိကအသုံးများလဲဆိုရင်နိုင်ငံခြားဇာတ်ကားတွေကိုမြန်မာလိုစာတန်းထိုးတာကိုအခုမြန်မာဇာတ်ကားကိုအင်္ဂလိပ်လိုစာတန်းထိုးတာကိုဒီမြန်မာဇာတ်ကားကိုပဲမြန်မာလိုထပ်ပြီးတော့စာတန်းထိုးတာကိုခုနလိုကိုပြောတဲ့ဇာတ်ကားမှမဟုတ်ပါဘူးတခြားတော့ပေါ့နော်ဒီပြောတဲ့ဒီ blogger တွေပေါ့နော် blogger တွေပြောတဲ့ရိုက်တဲ့အခါမှာကိုပြောတဲ့အကြောင်းအရာတွေကိုတချို့သောဒီအတန်နဲ့နားထောင်ခြင်းပဲနဲ့ဒီစာပါဖတ်ခြင်းတဲ့သူတွေအတွက်ကိုအဲပြောသမျှအကြောင်းအရာတွေကိုစာတန်းထိုးပြတာမျိုးတို့ပေါ့နော်အဲလိုမျိုးတွေအတွက်ကိုသုံးတဲ့စာတန်းထိုးနည်းပေါ့နော်အဲအကြောင်းအရာလေးကိုပြပြသွားမှာဖြစ်ပါတယ်အဲ့တော့ဒီ caption ဆိုတာနဲ့ Premiere Pro မှာစာတန်းဘယ်လိုထိုးမလဲဆိုတာကိုကျွန်တော်နဲ့အတူတူလေ့လာကြည့်ကြရအောင် Okay အခုကျွန်တော်ရဲ့ဗီဒီယိုလေးကပြောတဲ့စကားလေးတွေကိုအောက်ကမြန်မာလိုစာတန်းလိုက်ထိုးတဲ့နည်းပေါ့နော်။ဇာတ်ကားတွေပဲဖြစ်ဖြစ်နော်ဒီချို့တော့ blog တွေမှာပဲဖြစ်ဖြစ်ပြောတဲ့အတိုင်းအောက်ကစာတန်းလိုက်ထိုးတဲ့နည်းလေးကိုဒီ Premiere Pro မှာအလွယ်စာတန်းထိုးတဲ့နည်းလေးနဲ့ကျွန်တော်ဒီနေ့လုပ်ပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ filmmaking ကိုစိတ်ဝင်စားတဲ့သူတွေကတော့ကျွန်တော်ရဲ့ Gambi မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့ကိုဖိတ်ခေါ်ပါရစေ။နော်အဲဒီစကားလေးကိုစာတန်းလိုက်ထိုးမယ်ဆိုရင်တော့ကျွန်တော်အရင်ထိုးခဲ့တယ်ကျွန်တော်ဒီကကျွန်တော် test တို့ဘာလို့နဲ့လဲထိုးခြင်းလည်းရတယ်နောက် legacy title နဲ့ထိုးခြင်းလည်းရတယ်ဒါပေမဲ့အဲ့ဒါပို့ပြီးတော့လွယ်တဲ့နည်းလမ်းကတော့ရှိပါတယ်အဲ့ဒါကတော့ကျွန်တော် caption နဲ့ထိုးတဲ့နည်းပေါ့နော် caption နဲ့ထိုးမယ်ဆိုရင် file နဲ့ပဲဖြစ်ဖြစ်ကျွန်တော်ဒီကနေနေယူတာဖြစ်ပေါ့နော်အမှ caption ဆိုတာလေးရှိတယ်ပေါ့နော်အဲ caption ဆိုတာလေးကိုကျွန်တော်သွားပြီးရွေးလိုက်မယ်ပေါ့ရွေးလိုက်ရင်သူက view caption နဲ့ပတ်သက်တဲ့ box လေးတစ်ခုပေါ်လာလိမ့်မယ်ပေါ့နော်အဲ့မှာကျွန်တော်အဓိကရေးပြရမှာတော့ဒီ standard ဆိုတဲ့ option လေးကနေအောက်ဆုံးက open caption ဆိုတာလေးကိုရေးပြရမယ်ပေါ့နော်ဒီတော့ဒီမှာကတော့လက်ရှိဟိုထိုးပေးမဲ့ဇာတ်ကား video ရဲ့ frame rate အတိုင်းပဲပေါ့နော်ထားမှာပေါ့ဆိုတော့ဒီမှာ 29.977 frame per second နဲ့ပဲကျွန်တော်ထားလိုက်ပါမယ်ပြီး okay နှိပ်လိုက်မယ်ပေါ့အဲဒီမှာ open caption ဆိုတဲ့ file လေးတစ်ခုပေါ်လာပါလိမ့်မယ်အဲဒီ open caption လေးကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်double click နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ caption ဆိုတဲ့ဟာလေးပေါ်လာတယ်တကယ်လို့မပေါ်ဘူးဆိုရင်လည်းကျွန်တော်ဒီ window မှာ caption ဆိုတာလေးရှိပါတယ်နော် caption ဆိုတာလေးရှိပါတယ်အဲဒီတောက်ရေးပြလို့ရပါတယ်ပြီးတော့ caption မှာကျွန်တော်ဒီမှာကိုစာတန်းထိုးမဲ့စာကိုရိုက်ပေးရမှာဖြစ်ပါတယ်ဒီမှာတော့ဒီမှာကျွန်တော်စာရိုက်မယ်ဆိုရင်အဓိကတော့ဒီမှာပါရှိရမယ်ဆိုတော့ကိုယ့်ရဲ့ set ထဲမှာတော့မြန်မာ font ပေါ့မြန်မာ font ဆိုတာထူးသဖြင့်ဒီ Unicode တို့ပါလို့မျိုး font မျိုးရှိရင်ပိုပြီးဆင်ပြေပါလိမ့်မယ်ဒီမှာဆိုတော့ဒီမှာထိုးထားပြီးသားစာလေးပဲသားပြီးကူးလိုက်ပါမယ်ပြီးတော့ဒီမှာကျွန်တော် paste လုပ်ပါမယ်ပြီးတော့ကျွန်တော်ဒီဟာလေးကိုကျွန်တော်ဒီပုံမှာတင်ကြည့်လိုက်မယ်အဲဒါတော့ခုမျိုးလေးရပါလိမ့်မယ် font ရဲ့အရွယ်စားတွေပါတွေကတော့ဒီမှာ font size ကိုကျွန်တော်ချိန်လို့ရပါတော့ဒီစာတန်းရဲ့ layer လေးကိုအဆုံးထိကျွန်တော်တို့ထားလိုက်မယ်ပေါ့နော်ထားလိုက်မယ်ဆိုဘာပေါ်လာမလဲဆိုတော့သူ့ထဲမှာတီးတဲ့အကန့်လေးတွေ box လေးတွေပေါ်လာမယ်ပေါ့နော်အဲ့မှာဒီ box လေးကအခုမြင်ရတဲ့ box လေးပဲဖြစ်ပါတယ်ဟောဒီမှာဒီစာတန်းကိုကျွန်တော်ဒီစဉ်းစားတဲ့သူတွေကတော့ဆိုအဆုံးလေးမှာဆုံးရမယ်ဆိုတော့ဒီဟာလေးကိုတော့ဒီ string လေးနဲ့ခောက်သိမ်းလို့လည်းရတယ်နော်ဒါဆိုရင်ဒီနားမှာသူကအဲ့ဒီခုနစာပျောက်သွားမယ်ပေါ့နော်ဒီစာဒီထိအဆုံးပဲသူ့ရဲ့ဒီနောက်ဆိုရင်မပေါ်တော့ဘူးเนาะအဲ့တော့နောက်ပေါ်မဲ့ဟာကနောက်ထပ် layer တစ်ခုထပ်ပြီးတော့ခေါ်ရမယ်ဒီမှာ add caption လေးကိုနှိပ်လိုက်မယ်ပေါ့နော်ပြီးတော့အဲ့မှာလဲခုနလိုပဲဒါလေးကိုသွားကူးလိုက်မယ်ကူးပြီးဝိုင်းအောင်ကြည့်ကြရအောင်ကျွန်တော်ရဲ့ Gambi မြန်မာ YouTube channel လေးကိုဆိုတဲ့အထိဆိုတော့အဲ့ဒီကိုကျွန်တော်တို့သွားကြည့်လိုက်မယ် channel လေးကိုဒီနားထိကျွန်တော်တို့ကဆွဲဆက်မယ်သို့မဟုတ်ဒီက duration အချိန်လေးနဲ့လည်းသွားပြီးဖြည့်လို့ရပါတယ်เนาะသူကဒီမှာအချိန်က 4.04 second เนาะဒီမှာကျွန်တော် 4.04 second ရလို့ရတယ်ဒီကနေ copy ကူးသွားလို့လည်းရတာပေါ့เนาะ control C ဒီတိုင်းဒီမှာ control V ဆိုပြီးတော့ကျွန်တော်ရဲ့ Gambi မြန်မာ YouTube channel လေးကို
နောက်တစ်ခုအသစ်ခေါ်လိုက်မယ်ပြီးသွားရင်အဲ့မှာလည်းကျွန်တော်ခုနစာတန်းလေးတစ်ခုပေါ့နော်ဒီထိသွားပြီးတော့ copy ကူးလိုက်မယ်ပြီးသွားရင်အဲ့လိုပဲကျွန်တော်ဒီမှာ paste ချလိုက်မယ်ပေါ့နော်သူ့လည်းအချိန်လေးကိုက်ကြည့်လိုက်မယ် subscribe လုပ်ရသေးဘူးဆိုရင်စီပေါ့နော်ဆိုရင်ဒီထိကျွန်တော်တို့ကသူဆွဲပြီးတော့ဆန်လိုက်မယ်ပေါ့နော်subscribe လုပ်ပြီးနောက်တစ်ခုဟောဒီမှာကျွန်တော်နောက်ထပ်တစ်ခုစီကျွန်တော်ထပ်ပြီးတော့သွားလိုက်မယ်ပြီးသွားရင်နောက်ဆုံးကြံတဲ့ဒီစာလေးကို copy ကူးပြီးတော့ထပ်ဖြည့်လိုက်မယ်ပေါ့နော်ခွင့်လုပ်ပေးခဲ့ဖို့ကိုဖိတ်ခေါ်ပြရစီ subscribe လုပ်ပေးခဲ့ဖို့ကိုဖိတ်ခေါ်ပြအခုမျိုးလေးကျွန်တော်တို့ဒီ caption ကြီးနဲ့သုံးပြီးတော့စာတန်းထိုးတဲ့ခါကျတော့ပို့ပြီးတော့မြန်ဆန်တယ်ပေါ့နော်ဒီထဲမှာပဲကျွန်တော်တို့ layer တွေလည်းပွားမထသွားဘူးပေါ့နော်ဒီမှာဆိုရင်ဒီ caption ဆိုတဲ့တစ်ခု layer လေးတစ်ခုအောက်မှာပဲကျွန်တော်တို့နောက်ထိုးမဲ့စာတွေကိုလည်းအဲ့လိုပဲထပ်ပြီးတော့ add လုပ်ပြီးတော့မှထပ်ပြီးတော့ထိုးသွားရုံပဲပေါ့နော်အဲ့လိုမျိုးလေးတွေအဆင်ပြေအောင်သူကဖန်တီးပေးထားတာကိုတွေ့ရပါတယ်ဒီ font ကလည်းဒီမှာဆိုတော့သူကဒီစာတန်းထိုးတဲ့နေရာမှာတော့ font design အလှအပတွေကတော့တိတ်လို့လို့တာမရှိဘူးเนาะအဲဒါကြောင့်သူကဒီမှာ wine font လေးတွေနဲ့ပဲကျွန်တော်လုပ်လို့တာရှိပါတယ်ဒီမှာဆိုရင်ထပ်ပြီးတော့ပြည်သက်မှတ်ထားစရာလိုတာကတော့ဒီက font size ပြောင်းတာတွေနောက်ဒီကဒီ alignment တွေကတော့တခြားသောစာရိုက်တဲ့ option တွေနဲ့တူတူပါပဲဒီမှာဆိုတော့နောက်ထပ်မလုပ်လို့ရမလဲဆိုတော့ဒါ background ပေါ့နော် background ကကျွန်တော်အမဲလောက်ထားတယ်ကျွန်တော် background အမဲကိုကျွန်တော်ကမထားခြင်းဘူးဆိုရင်ဒီ background ဆိုတော့4,000 ကွက်လေးကို select လိုက်မယ်ဆိုရင် opacity ပေါ်လာပါတော့ opacity လေးကိုတော့ short လိုက်မယ်ဆိုရင်ဒီနောက်ဆုံးဟာမှာပေါ့အဲ့မှာမရှိတော့ဘူးဒီကကိုယ့်ရဲ့ setting ကဘယ်နေရာမှာလုပ်မလဲပေါ့ဥပမာဒီရှေ့ဆုံးကဒီ layer လေးကို select မှတ်ပြီးတော့မှသူ့ရဲ့ background ရဲ့ opacity လေးကို short မလားဒါမှမဟုတ် color ပြောင်းမလားเนาะစသဖြင့်ပေါ့နော်အဲ့ဒါလိုလုပ်လို့ရပါတယ်အခုလိုမျိုးကျွန်တော် color ပြောင်းခြင်းလည်းကျွန်တော်ပြောင်းလို့ရတယ်ပေါ့နော်ပြီးသွားရင်ဒီဘက်မှာတော့သူ့ရဲ့နေရာဒီနေရာပေါ်မှာချမလဲပေါ့နော်အဲ့ဒီပုံမှန်မူတည်ပြီးတော့လည်းကျွန်တော်လိုနေရာရွှေ့လို့ရပါလေအောင်အဓိကများသောအားဖြင့်စာတန်းကတော့ဒီအောက်အလယ်မှာပဲကျွန်တော်ထိုးကြတာများတယ်ပေါ့အဲ့လိုကြောင့်အောက်အလယ်မှာပဲသူ default setting နေနဲ့ထားပြီးတယ်များသောအားဖြင့်ကျွန်တော်အပေါ်တွေပိုင်းမှာတော့ကျွန်တော်ထိုးခဲ့တယ်ပေါ့နော်ထိုးခဲ့တော့ဒီဘက် down တွေပါရလည်းကျွန်တော်ထိုးလို့အဆင်ပြေရုပ်အုပ်သွားမယ်ပေါ့နော်အဲ့တော့အကောင်းဆုံးကတော့အောက်အလယ်မှာတော့အကောင်းဆုံးပဲဖြစ်ပါတယ်နော်အဲ့လိုမျိုးပဲကျွန်တော်ထိုးတာရှိပါတယ်โอเคဒါကတော့စာသူရဲ့ background ပေါ့နော် background မဟုတ်ဘဲနဲ့သူရဲ့ text color ကိုပဲကျွန်တော်ပြင်နေတယ်ဆိုတော့ဒါ text color text ကို select မှတ်လိုက်မယ်ဒါ background ဒါကတော့ background ဖြစ်ပါတယ်ဒီက text ကိုပဲကျွန်တော် select မှတ်နေတယ်ဆိုတော့ text ကိုပဲကျွန်တော်ပြင်မယ်ဒါဖြူရောင်လေးကိုကျွန်တော်တခြားဘာအရောင်ပြင်မလဲတက်တဲ့အရောင်ပေါ့နော်အဲ့ဒါကိုထိုးခြင်းတဲ့အရောင်ထိုးလို့ရတာပေါ့နော်များသောအားဖြင့်တော့အောက်ကစကားလေးမှာပဲဖြစ်ပေါ့နော်စာတန်းကတော့အဖြူပဲထိုးရတာများပါတယ်ပေါ့နော်ဒါကတော့ကိုယ့်အကိုအဲ့ဒီလိုထိုးပေါ့โอเคအခုဆိုရင်နောက် Premiere Pro မှာ caption နဲ့စာတန်းလေးတွေကိုလွယ်တကူအောက်ကနေဘယ်လိုထိုးလို့ရလဲဆိုတာကိုအားလုံးနားလည်သဘောပေါက်ပြီးလို့ယူဆပါတယ်ဒီ caption အကြောင်းအရာနဲ့ပတ်သက်ပြီးတော့နားမလည်တာရှိလို့ပဲဖြစ်ဖြစ်ပေါ့နော်နေကျင်တာရှိလို့ပဲဖြစ်ဖြစ်ဒီဗီဒီယိုရဲ့အောက်က comment မှာရေးပေးသွားကြဖို့ကိုလည်းဖိတ်ခေါ်ပါတယ်โอเคအဲ့တော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel ကနေပြီးတော့မှ Premiere Pro နဲ့ပတ်သက်တဲ့ lesson လေးတွေကိုလည်းပုံမှန်တင်ဆက်ပေးလျက်ရှိနေပါတယ်အဲ့တော့ဒီ Premiere Pro လေ့လာခြင်းတဲ့သူတွေပဲဖြစ်ဖြစ်တခြားသော filmmaking နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုလေ့လာခြင်းလို့ပဲဖြစ်ဖြစ်ကျွန်တော်ရဲ့ဒီ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ပေးခဲ့ဖို့ကိုလည်းဖိတ်ခေါ်ခြင်းပါတယ်โอเคဒီနေ့ video လောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက် video တွေကြရင်တော့ထပ်မံပြီးတော့ဆွေးနွေးကြမယ်နော်